covid ကကလေးတွေမှာအဖြစ်နေပါတယ်ကျွန်တော်တို့ပြီးခဲ့တဲ့ first wave မှာကလေးဗမာတပြည်လုံးမှာ10ယောက်လောက်ပဲ positive တွေ့ခဲ့တယ်အဲ့ဒါတွေကလည်းဟိုလက္ခဏာတော့မပြဘူးဆိုတော့အခုတော့ကလေးကဓာတ်ထက်မကများလာပြီဒါပေမဲ့အဲ့ဒီများလာတဲ့ကလေးအားလုံးမှာလည်းတာမန်ချောင်းဆိုးရင်ကျက်လက္ခဏာလောက်ကလွဲရင်ကလေးတွေမှာ covid positive ဖြစ်တဲ့ကလေးတွေမှာလက္ခဏာတော်တော်များများမပြပါဘူးเนาะကျွန်တော်တို့ ဖောင်ကြီးမှာအခုကလေးတွေထားတယ်တော်တော်များများဟာလူကြီးတွေနဲ့ပဲနေပြီးတော့အထူးထွေလက္ခဏာမပြဘူးအသေးပြောက်မရှိဘူးဟိုအသက်ရှူဆက်တွေပါတွေတက်ရတဲ့ကလေးဆိုတာလည်းမရှိဘူးဆိုတော့ဒါကတော့ကလေးတွေအတွက်ကောင်းတဲ့အချက်ပေါ့ဒါပေမဲ့လည်းကလေးတီလူကြီးတို့ကူးနိုင်တယ်ဆိုတော့ဒါတော့သတိပေးဖို့လိုတယ်အဲ့တော့အားလုံးအတွက်အကြံပေးမယ်ဆိုရင်တော့ကျွန်တော်တို့အမြဲပြောလို့ရှိတဲ့အသုံးချက်ပဲနောက်နံပါတ်
ကျွန်တော်တို့ကမာစတာဖို့တိတ်မတိုက်တွန်းဘူးဒါပေမဲ့နှစ်နှစ်အောက်ကလေးတွေကအပြင်ဥမာကာကွယ်ဆေးသွားထိုးတယ်လို့ပါလို့ဆိုရင်ဒီအနည်းလေးတွေနဲ့နော်ကာပါလောက်ထားလို့ရတယ်အနေထားမျိုးလေးတွေရှိတယ်နောက်တစ်ခုကတော့လက်ဆေးတဲ့အချက်ပေါ့အဲ့တော့လက်ဆေးဘူးစနစ်တကျဆေးဘူးစကန်20ဆေးဘူးမမှန်ကန်ကန်ဆေးဘူးနော်ဒါတွေကတော့ကျွန်တော်တို့လူကြီးကိုပုံမှန်ပေးတဲ့အကြံဉာဏ်အတိုင်းပဲကျွန
န်းချလို့လို့မရပါဘူးကိုကံအားကောင်းခြင်းမကောင်းခြင်းဆိုတာမိခင်ကိုယ်ရှိစဉ်ကလေးကနောက်လို့တိုက်နေတဲ့အချိန်မှာမိခင်ရဲ့အစာတော့ကလေးကိုဘလောက်ကာကွယ်စည်းတွေထိုးထားသလဲဒီပေါ်မှာလည်းမူတည်ပါတယ်ကလေးတွေကိုကံအားကောင်းမှုအတွက်ပုံမှန်အစာတော့တွေစားဖို့လိုတယ်အာဟာရပြည့်စုံအောင်ဒီကစီဓာတ်အသားဓာတ်အသီးအနှံအဆီအဆန်အချင်ဓာတ်ဗီတာမင် C ဒါတွေပုံမှန်မျှတဖို့လိုတယ်လိုအပ်ရင်ကျွန်တော်တို့ပုံမှန်အားစေးတိုက်လို့ရတယ်အေးဝါဖို့လိုတယ် stress တွေသိမများဖို့လိုတယ် screen time တွေ online တွေသင်နေတာတွေအတိုင်းအတာတစ်ခုထိရှော့ပြီးတော့သူ့ပုံမှန်စားချိန်အိတ်ချိန်နားချိန်နော်ဒါလေးတွေသူ့သဘာဝအတိုင်းပြီးရင်ရှိသင့်ရှိထိုက်တဲ့ကိုယ်ခံအားဆိုတာရှိမှာပါပဲနောက်အရေးကြီးတဲ့ပြဿနာတစ်ခုကတော့အထူးဖြင့်ကလေးတွေမှာကျွန်တော်တို့ကလေးစုံတွေမှာတွေ့နေရတာကကိုဗစ်ကြောက်လို့ဆေးရုံမလာဘဲနဲ့ကိုဗစ်မဟုတ်တဲ့ရောဂါတွေနဲ့နော်ပြဿနာဖြစ်တဲ့ကလေးတွေအများကြီးရှိတယ်ကလေးကသွေးလွန်တုပ်ကွေးဖြစ်တယ်ကိုဗစ်ကြောက်မလာဘူးအိမ်မှာရင်ရှော့ပြတယ်ဆေးရုံရောက်လာတယ်နောက်ကျတယ်အသက်ဆုံးတယ်ကလေးကအတေယောဂါရှိတယ်အိမ်မှာရေလဲတက်နေတယ်နော်ကိုဗစ်ကြောက်လို့ဆေးရုံမလာဘူးဆေးဖြတ်တယ်တက်တယ်နော်နောက်ကျတယ်အဲ့တော့ကလေးတွေမှာကိုဗစ်ကြောက်လို့ဆိုပြီးဆေးရုံဆေးခန်းမလာတာဟာခုနကပြောသလိုတကယ်အန္တရာယ်ရှိတဲ့ယောဂါတွေဆိုရင်ပြဿနာရှိပါတယ်နော်ဒါကြောင့်ဟိုကြောက်တင်တာလဲကြောက်ပါဟိုကြောက်တင်တာမှန်တယ်ဒါပေမဲ့တစ်ဖက်မှာလဲတခြားကြောက်တင်တာလေးတွေရှိတယ်ဆိုတာဖြစ်တဲ့အတွက်သိအစွန်းနှစ်ဖက်မရောက်ပါနဲ့လို့ပဲကျွန်တော်ကြံပေးချင်ပါတယ်C-Firm, caring for well-being.